အလောမေမင်္ဂလာပါဆက်လက်ပြီးတော့ chapter 8 cycles 87ကိုရှင်းပြသွားပြီးမှာပဲဖြစ်ပါတယ်နံပါတ်17 two cycles intersect at ab ສະ ዋ နကူက a နဲ့ b ဆိုတော့အမှန်တိုင်းပြရပါတယ် at a a ဆိုတဲ့အမှတ်မှာ a ဆိုတဲ့အမှတ်မှာ tangent is drawn to e circle စဝိုင်းတစ်ဝိုင်းစီတို့ tangent ဝန်းစီမြင်တဲ့ဂျောင်းစီဆွဲပါအဲ့ဒီဝန်းစီမြင်တဲ့က meeting the circles again at b respectively b နဲ့ j ဆိုတဲ့နေအမှတ်တွေနဲ့အတီးတီဖြတ်ကြပါမယ်အဲ့တော့ tangent မြင်းတဲ့ဂျောင်းဆွဲလိုက်တယ် b နဲ့ j ဆိုပြီးတော့အတီးတီသွားပြီးတော့ဆုံကြပါတယ် တတိယကဏ္ဍ angle ABB နဲ့ angle ABP ညူညီကြအောင် angle ABB နဲ့ angle BCG ဆိုတော့ဆရာတို့ဆက်လိုက်မှရမှာဖြစ်ပါတယ်အဲ့တော့ဒီသားနှခုညူညီကြအောင်ပေါ့အဲ့တော့ဆရာတို့လွယ်အောင်ဆရာတို့အခရာလေးတွေထည့်လိုက်တယ်ပြီးတာနဲ့ဖိုင်ညူကြအောင်ပြရမှာဖြစ်ပါတယ်အဲ့တော့အဲ့လိုပြဟုတ်တော့ဆိုရင်ဆရာတို့ကဒီမှာတန်ဂျန့်တွေ့တယ်တန်ဂျန့်မြင်တွေ့တယ်ဒီမှာကော့တွေ့တယ်ဒီဘက်စိုက်ကယ်မှာလည်းတန်ဂျန့်မြင်တွေ့တယ်ဒီမှာတန်ဂျန့်မြင်ဒီမှာကော့ပေါ့ theorem 4ရဲ့ရှားတော့တောင်းလိုက်လိုချင်တဲ့အဖြေကိုရမှာဖြစ်ပါတယ်။အဒီဘက် సై ကယ် సై ကယ် AB ပြီမှာဒီနည်းပြောရင်လည်းအလွယ်အောင်ပြောရအောင် enlarge cycle ပေါ့။အဲ సై ကယ်မှာဆိုရင်တော့ alpha က beta နဲ့ညီတယ် theorem 4ရာအလားတူပဲဒီဘက် సై ကယ် ABQ မှာဆိုရင်ဒီတာက phi နဲ့ညီပါတယ်။အဲ့တော့ alpha နဲ့ဒီတာကဂျာတော့ vertically opposite angle ထဲဆန်တော်လေးမလို့ညီတဲ့အခါမှာဒီတာနှုတ်ကြည့်တဲ့ beta က phi နဲ့ညီသွားလို့ရှိရင်တော့ရှားတော့လိုချင်တဲ့အဖြေကိုရမှာဖြစ်ပါတယ်။ a given in a two side circle in the sad at ab in a bura mana pyele ap and au tangents when the mean ne pye jade. ah tat si bya gain la angle apb equal to angle apu. tani bya pita ne fai nyi jaw mho. ah prove ne ne in circle abb ma so yin a value equal to pita theorem for ya. ala lo ba in circle abu ma jaraw pita equal to phi theorem for ya be. အဲ de de ့ဒီမှာ alpha နဲ့ theta နဲ့ညီပါတယ်။ဒါကြောင့်လေ vertically opposite angles ထိဆိုင်တော့များ။အဲ့တော့ alpha နဲ့ theta နဲ့ညီမှာတော့ဒီဘက်နှစ်ခုပြတဲ့ beta နဲ့ phi နဲ့ညီပြီပေါ့။အဲ့တော့ရှားတို့လိုချင်တဲ့ angle APB = angle BAPQ ဆိုတဲ့အမှန်က็จက်ကိုရှားတို့ရမှာပဲဖြစ်ပါတယ်။ number 18 two sides gives as externally at p so why no guru the apin thi thi jar bae amat ma la so p so de amat ma era char so why no gu so la ba de di so why no gu apin thi thi de p so de amat ma thi jar ba de through p p ko phya y two straight lines a p c d altron p ko phya pi do min phao na chang so ya ba ma အဲ့ဒီမြင်ပြတဲ့ညောင်းက meeting 1 site က at ac တဖက်ဆောက်ရမှာက ac နဲ့ c ဆိုပြီးစုံမယ် and the other at bd respectively တခြားဆောက်ရမှာကျတော့ bd ဆိုပြီးအတီးတီစုံအောင်ပါမယ်အဲ့တော့ဇာတော့မြင်ပြတဲ့ညောင်းဆွဲလိုက်တယ်တဖက်က ac ဆိုပြီးတော့စုံတယ်တခြားတစ်ဖက်က bd ဆိုပြီးတော့စုံပါတယ်တည်တည်ပြရတာက ac and bd are parallel AC နဲ့ BD နဲ့ပြန်ကြောင်တက်တည်ပြပြပြခရပါတယ်ဒီမှာဆရာတော့ဒီမှာဆော့ဝဲနဲ့ကိုထည့်ထွားတာပြည့်တဲ့အတွက်ကြောင့်ဒီမှာ common tangent ပြတဲ့ဘုံဝင်တည်မြင်ကိုဆောက်လုပ်ဆဲတဲ့အနေနဲ့ဆွဲလိုက်ပါမယ်ကျတော့ common tangent AB ပေါ့ B ဆိုတဲ့မှတ်မှာဆွဲလိုက်ပါတယ်အဲ့ဒီခါမှာဆရာတော့သူဒီ tangent မြင်ပြတဲ့အတွက် diagram 4ခုသာသုံးပြီးထွက်လိုက်ဆရာလိုချင်တဲ့အဖြေကိုရလာမှာဖြစ်ပါတယ်ဘာကြရဆိုတော့ဒီမှာ AC နဲ့ BD ပြန်မှုတဲ့စဉ်းဒီမှာသူ့ရဲ့ authority angle ပေါ့ မြေတမတက်တောက်ကြီးညီကလေးလို့ရှင်ပြောလို့ရှင်အဖြေရမှာဖြစ်တယ်အဲ့တော့ရှားတော့တွက်ရလေအောင် DAO တွေထည့်လိုက်လေတန်းချက်မြင်ဒီမှာကော့တန်းချက်နဲ့ကော့တွေ့တဲ့အတိရံ4ကိုတော့အမပါဒါကြောင့်မို့အတိရံ4ရအတန်းချက်နဲ့ကော့ကြားရှိတဲ့အက၎င်းကောအင်းနဲ့စိုက်တဲ့တူတော့ f = θ ဒီဘက်ဆောက်ရမှာလဲ θ = γ α နဲ့ θ ဒါခြားတော့ vertical angles ထိဆိုင်တဲ့တွေဖြစ်တဲ့အတွက်ကြောင့်ညီတယ် data mo d da no kunyi do jan da no ku phi le phi da na ka ma nyi bi bo da so yin authority angle ta ma da tao de phi le de cha ac ne bd pya ne so le a phi ko sia lo ya ba bae phi par de a given a ni ne two side circle internally two externally tangent circle fp sorry two externally tangent circle fp bi ma na a phi tin chi ni de wonthi circle wonthi so wan na khu bo proof က ac parallel db ac နဲ့ db ပြန်တယ်တသက်ပြရမှာကဆရာတို့ ac နဲ့ db ပြန်ချောင်းပြရမှာနော်အဲ့တော့တသက်ပြချင်နေတဲ့ဆရာတို့ဘာလုပ်လဲဘုံဝင်တီမြင် common term ချက်ကိုပြန်မန်းနိုင်ဆက်ရပါတယ်အဲ့ဒီကောင်မဆရာတို့ ti ran သုံးလိုင်းလိုချင်တဲ့အဖြေရမှာဖြစ်ပါတယ် data စိုက်ခဲ့မှာ a by g 2b ဒါ ti ran for smaller စိုက်ခဲ့ပါလေ ti ta 2ကိုသူကမှာ ti ran for ဒီမှာ f နဲ့ t data ဂျာဝါဘာဒီကလေးအသံရဲ့အငယ်ထဲစနေတော့ဖြစ်တယ်ဒါကြောင့်မို့ f နဲ့ t data ညီတဲ့အတွက်ကြောင့်ဒီ band ကငခုဖြစ်တယ် b data နဲ့ gamma နဲ့ညီတယ်သူတို့တွေက authenticity အငယ်ဖြစ်သွားတယ်ဒါကြောင့်မို့ search လိုချင်တဲ့ ac က db နဲ့ပြိုင်နေဆိုတဲ့အဖြေကိုရပါပဲဖြစ်ပါတယ်နံပါတ် 8d siapo jaro jaro wa du side ga externally le apin tee tee yar da di ma sharo naw da boun aine ne pyan pi lo shi da ga du side ga touch internally ap sawan nu ga p so ran aman a twin tee tee jar da ya ma sharo sawan nu sue le kha ma p so ran aman a twin tee tee on sue la ba de ma le true pp p ko pyae ye myin pya na chaung sue ya ba me true straight line ap cd အပီကိုဖြတ်ပြီးမြင်းများနှစ်ချောင်းဆွဲမယ်။ပီကိုဖြတ်ပြီးတဲ့ကြောင်းနှစ်ချောင်းပေါ့လေလို့လွှဲလိုက်။ဆွဲတဲ့မြင်းများလေးကဆက်ဝိုင်းတစ်ခုမှာကကြာ A နဲ့ C ဆိုပြီးတွားပြီးဆုံနေ။တခြားဆောက်မှာက B နဲ့ D ဆိုပြီးဆုံပါလေ။တတိယဂျာခဏက AC နဲ့ BD နဲ့ DB နဲ့ပြန်ကြောင်းပေါ့။ဒီမှာလဲဆက်ဝိုင်းတစ်ခုထိနေတာဖြစ်တဲ့အတွက်ကြောင့်ဆောက်လို့ဆွဲစေခြင်းနေနဲ့ draw common tangent AP ပေါ့။ဘီမှာနိုင်ဆွဲရဲ။အဲတော့သူဒီ tangent ဟောဒီမှာတောက်ဆက်ဝိုင်း ငေမှာလည်း cos ရှိတယ်ဆဝမ်ကြီးမှာတော့ cos ရှိတယ်အဲ့တော့ tangent နဲ့ cos ရှိတဲ့ဆိုကြ theorem 4သုံးပြီးသွားလိုက်ရှာလို့ခြင်းတဲ့အဖြေရပါမှာဖြစ်ပါတယ်အဲ့တော့တေးရလေအောင်ဒါတွေထည့်လိုက်တယ်အဲ့တော့ alpha ဒီ small side ကြီးမှာဆိုရင် alpha က beta နဲ့ညီတယ် theorem 4 less side ကြီးမှာဆိုရင်တော့ alpha က theta နဲ့ညီတယ် theorem 4အဲ့တော့ alpha ဘုံအနေနဲ့ပါတဲ့ဆိုကြဂျန်တဲ့တောင်းကိုပြတဲ့ beta နဲ့ theta နဲ့ညီတယ်အဲ့တော့ဒီဓာတ်နကိုညီတဲ့ဆိုကြ coronini angle life belt တောင်းလေးဖြစ်တာမို့လို့ ခရိုလိုဂျင်နဲ့ AC နဲ့ DB ပြန်ရနေဆိုတဲ့အမှန်က็จကိုရာမှာပဲဖြစ်ပါတယ်အဲဒီတော့ given အနေနဲ့ two internally cyclic at B proof AC parallel DB proof draw a common tangent at B in last circle မှာဆိုရင် alpha = theta theorem 4အလားတူပဲ in small circle မှာကြာတော့ alpha = beta theorem 4ဒီမှာ alpha ဂျင်းညီတဲ့အတွက်ကြောင့် change တဲ့ဒီဘက်ချာမှရှိတဲ့တောင်းတို့ပြည်တယ် d ဒါနဲ့ b ဒါနဲ့ညီတယ် corresponding angle left ထောက်မြားပို့ဒါကြောင့်မရှိအောင်လို့ရှင်နေ ac နဲ့ dp ပြိုင်နေဆိုတဲ့အမှတ်ငယ်ချက်ကိုယူလာပါမယ်ဖြစ်ပါတယ်